Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့ဥစ္စာဘယ်လိုပြပြင်သွားရမလဲဘယ်လို affiliate တွေစင်းအောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီပြင်အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ video ကျတော့ part 2 video ဖြစ်ပါတယ် part 1 video မှာဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို post တွေတင်ခဲ့မိတယ်ဘယ်လို content မျိုးတွေတင်ခဲ့မိတယ်လို့ကျွန်တော် page quality အဝိုင်းဖြစ်သွားခဲ့တယ် page quality အဝိုင်းဖြစ်သွားခဲ့ပြီဆိုရင် page ကိုဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီး part 1 video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးထားပါတယ်ဒီ part 2 video မှာကျွန်တော်ဒီ page quality အဝိုင်းအောင်နဲ့အစင်းအောင်လုပ်ဖို့လုပ်နေအဓိကထားပြီးကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင်ကျွန်တော် video ရဲ့အဆုံးသတ်လေးမှာ page နဲ့ပတ်သက်ပြီးရှောင်းရယ်ဆောင်နဲ့ပတ်သက်ပြီးဒီ page နဲ့ဘယ်လို content မျိုးတင်ခဲ့မိတဲ့အတွက်ကြောင့်မို့ page quality အဝိုင်းဖြစ်သွားခဲ့တဲ့ဒီလို strike လာတယ်ဆိုတော့အစမ်းပတ်သက်အားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီအဝိုင်းဖြစ်တဲ့အစားအစင်းဖြစ်အောင်ကျွန်တော် request review တင်ဖို့ကျွန်တော် link 3ခုကျွန်တော်ဖွင့်ပြထားတာပါဒီ link 3ခုကကျွန်တော် request review တင်ပြီးတော့မယ့်အတွက်ကြောင့်မို့ link တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ form ကိုတစ်ချက်နှိပ်ပြီးသွားလိုက်ပါ form နှိပ်ပြီးသွားမှဆိုဒီမှာ corporate affiliate form ကိုရှိရပါတော့ဒီ page မှာ strike တစ်ကြိမ်ထိထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာနဲ့ request review သွားပြီးတင်ရမယ့်အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်နှိပ်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့နာမည်ထည့်သွားရမှာပေါ့နော်တကယ်လို့ကျွန်တော် page မှာစလုံးအသေးနဲ့ရေးပြီးထားတဲ့ space ချထားရဆိုရင်အဲ့ဒီအတိုင်း same to same ရေးပြီးထည့်ပါဒီဥစ္စာပဲပြန် copy ကူးပြီးထည့်သွားဆိုပို့မှ right ဖြစ်ပါနော်တကယ်လို့ကျွန်တော်ဒီစလုံးမှာတော့ခဲ့စလုံးအသေးအကြီးမှာတော့ခဲ့ဆိုရင်လည်းနည်းနည်းလေး issue ဖြစ်လို့ပါပြီးလို့ရှိရင်ကျွန်တော်ဒီမှာ email address ဆိုရှိရကျွန်တော် affiliate တင်မယ် admin နဲ့ email address ကိုကျွန်တော်တစ်ချက်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ asset တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုရင်တော့ page ရဲ့ URL link တစ်ချက်ထည့်သွားရပါမယ်ဒါကျတော့ profile ပေါ်မှာ okay ကျွန်တော်ဒီနေရာလာပြီဆိုလို့ရှိရင်တော့ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးမယ်ပြီးရင်ကျွန်တော်ဒီနေရာတစ်ချက် page လုပ်ပြီးထည့်သွားလိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ affiliate ရဲ့ စာသားထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီမှာစာသားအားလုံးအစင်းလေးလုပ်ပြီးထားပါတယ်ဒီနေရာမှာဆိုကျွန်တော်ဒီမှာ page နာမလေးကိုကျွန်တော်တစ်ချက် changes လုပ်သွားရင်ပဲအခုနောက် copy ကူးလာတဲ့ link ကို page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ link တစ်ချက်ထည့်သွားမယ်အတွက်ကြောင့်မို့ဒီ link ကိုတစ်ချက်ပြန် edit လုပ်ပြီးသွားလိုက်ပါမယ်ဒါကြတော့ကျွန်တော် page ကိုတစ်ချက် system မှာလိုအပ်တဲ့အပိုင်းကျွန်တော်အားလုံးလုပ်ပြီး save ထားတာပါနော်တကယ်လို့ကျွန်တော် video လုပ်တဲ့အချိန်မှာပဲစာလုံးတစ်ခုချင်းရေးပြီးပြရမယ်ဆိုရင်လူချင်းမင်းရဲ့ video ချင်းအရင် boring ဖြစ်တော့ခင်မဲ့အတွက်ကြောင့်ကျွန်တော်အားလုံး save လုပ်ပြီးထားတာပါနော်ပြီးလို့ရှိရင်ကျွန်တော်ဒီကို selection တစ်ချက် copy ကူးလိုက်ပါမယ်ဒါကြောင့်လည်းစာလုံးအတိအကျပါနေကျွန်တော်အားလုံးတစ်ချက် check out လုပ်ပြီးထားတဲ့အတွက်ကျွန်တော်ပြီးရင်ကျွန်တော်ဒီနေ့တစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် page quality အဝိုင်းပြတဲ့ screenshot တစ်ချက်ထည့်ရပါမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်သွားပြီးမှဒါကျတော့ profile person page ဖြစ်တဲ့အတွက်ကျွန်တော် page quality သွားဖို့ဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာ setting ဆိုပြီးရှိရဲပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုနံပါတ်3နေရာမှာ new page experience ဆိုရှိရဒါလေးတစ်ချက်နှိပ်ပြီးသွားပါမယ်ပြီးလို့ရှိရင်ဒီမှာ page quality ရှိရဒါကျတော့ကျွန်တော်ဒီ SS ပေးတဲ့နေရာမှာပြောမယ်ဆိုရင်ကျွန်တော်ဒီ admin editor monitor ပေးတဲ့နေရာဖြစ်ပါတယ်ပြီးဒီဘက်မှာ page quality နှိပ်သွားမယ်ဒီဥစ္စာကျွန်တော်ဒီ snap tool နဲ့ကျွန်တော် screenshot ဆွဲပြီးတော့လိုက်ပါမယ် screenshot ဆွဲတဲ့အခါမှာကျွန်တော်ဒီနာမည်အပါဆွဲပေးပါအဲ့ဒါကျွန်တော်ဒီနာမည်အပါဆွဲမယ်ပြီးကျွန်တော်အခုနောက်တစ်ချက်ပြန်သွားပြီးမှကျွန်တော်ဆို screenshot တစ်ချက်ယူပြီးထည့်လိုက်ပါမယ်ကျွန်တော်ဒီ request review တင်ရဆိုကျွန်တော်ဒီတိုင်းတင်လို့မရပါဘူးเนาะ video အဆုံးလေးမှာကျွန်တော်ပြပြပေးမယ်ကျွန်တော် page ကိုဘယ်လို setup ဘယ်လို setting ပိုင်းဆိုင်နဲ့ပတ်သက်အားလုံး criteria fulfill လုပ်ပြီးမှအဲ့မှာ request review တင်ရတယ်အဲ့မှာ page quality စိမ့်နေအဲ့လိုမှမလုပ်ဘဲနဲ့ page quality အနေနဲ့ဖြစ်တယ်ဘာကြောင့်အနေနဲ့ဖြစ်တယ်ကျွန်တော်ကိုယ်တိုင်မသိဘဲနဲ့တခါတည်း request review တင်ပြီးတော့မှဆိုဘယ်လောက်ပဲတင်နေကျွန်တော် page ပြန်မစိမ့်လာဘဲနဲ့အခက်မတင်ထပ်ပြီးဆိုတော့ခဲ့တဲ့အတွက်ကျွန်တော် special view စိုက်မှ video ကြည့်ပြီးပါကျွန်တော်ပြောချင်တယ်အဲ့အတွက်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်တစ်ချက်ထည့်မှ send ဆိုတာပို့လိုက်ပါမယ်ဒီ setup ရလို့ရှိရင်ကျွန်တော်ဒီမှာ I'm not for photo ကျွန်တော်တစ်ချက်ယူပြီးတော့ပါပြီးရင် submit ဆိုပြီးပို့လိုက်ပါခဏဆောင်မယ် routine ဖြစ်နေဒီမှာ file လေးနဲ့ကြီးသွားတဲ့အတွက်ကြောင့်မို့နော် okay from submit successfully ပြီးတော့ခဲ့တဲ့ဒီ Facebook team review တဲ့ 100% ရောက်တော့ခဲ့ okay တစ်ချက်နေပြီးဒီ setup ပေါ်တော့ခဲ့ပြီဆိုရင်တကယ်လို့ကျွန်တော်တို့က Facebook team နဲ့ live chat ထိုင်တော့ချင်တယ်ဆိုရင်ကျွန်တော်ဒီ organic visit health center တစ်ချက်နေပြီးကျွန်တော် Facebook team နဲ့ live chat ထိုင်တော့ရတယ် Facebook team နဲ့ live chat ထိုင်တဲ့အခါမှာကျွန်တော် Facebook account နဲ့ live chat ထိုင်လို့မရပါဘူး Facebook account verification ဖြစ်ပြီးသား verification ဆိုကျွန်တော်ဒီဘယ်လို two factor ဘာညာ on လုပ်ထားပြီးသား ID ဘာညာတင်ထားပြီးသားပြီးလို့ရှိရင်ကျွန်တော်ဒီ Facebook မှာ dollar အနေငယ် boost လုပ်ထားတဲ့ account တွေဆိုရင်ကျွန်တော် Facebook team နဲ့ live chat ထိုင်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက်လာပြီးမှ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုရင်တော့ page ကိုတစ်ချက်ရွေးပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် affiliate စာသားအခုနကတော့ဒီစာသား copy ကူးထည့်တယ်ဒုတိယတစ်ခေါက်မှာတော့ဒီစာသားလေးကျွန်တော် copy ကူးပြီးထည့်တော့ပါမယ် page လို့ထည့်မယ်ပြီးအခုနအတိုင်းပဲကျွန်တော်ဒီ page ကိုလေးအဝိုင်းဖြစ်တဲ့ screenshot တစ်ချက်ယူပြီးထည့်လိုက်ပါမယ်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ sensor တစ်ချက် sensor ပို့လို့ပြီးတော့ခဲ့ပြီဆိုရင်နောက်ထပ်တနေရာတစ်ချက်သွားပြီးမှကျွန်တော်ဒီမှာဆိုရင်တော့ page ရဲ့ URL link တစ်ချက်ထည့်သွားမှာအတွက်ကျွန်တော်ရဲ့ URL link တစ်ချက် copy ကူးလိုက်ပါမယ်
ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်ပြီးမှနောက်တစ်ခုကျတော့ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် page လုပ်ပြီးထည့်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page quality အဝါဖြစ်တဲ့ screenshot တစ်ချက်ယူထည့်မယ်ဒီအတိုင်းလေးအားလုံးတရားလေး complete ဖြစ်အောင်ထည့်သွားပါပြီးလို့ရှိရင်ကျွန်တော်ဒီ send ဆိုတော့ပို့ပါမယ်โอเคကျွန်တော် send ဆိုတော့ပို့လို့ပြီးတော့ခင်ဗျားဒီပုံစံဖြစ်လာမယ်ဒီပုံစံဖြစ်လာခဲ့ပြီဆိုရင်ကျွန်တော် like check ထိုင်တော့ရတယ်ဒါပေမဲ့ကျွန်တော်တရားလေး complete set တဲ့ဖြစ်အောင် request ပြီးတင်ထားတဲ့အတွက်ကျွန်တော်ဒီ Facebook တင်နဲ့ like check ထိုင်ဆိုမလို့ပါဘူးအဓိကကျွန်တော် page မှာဖြစ်တဲ့အကြောင်းအရာ role and span ဆိုတာဒီ page owner မသိနားမလည်ပဲနဲ့သူရဲ့ page messenger မှာစကားပြောတဲ့ဥစ္စာ screenshot ရိုက်ပြီးမှသူရဲ့ page မှာတင်လိုက်တယ်ဒါမှမဟုတ်လို့ရှိရင်ဒီတူတယောက် playlist screenshot ရိုက်မှတင်ပြီးသွားမယ်ဆိုရင် direct တင်ပြီးတော့မယ်ဆိုရင်ကျွန်တော်တို့ဒီအခု new update rule မှာဆိုရင် rule on span ဆိုပြီးထိတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးတကယ်လို့ကျွန်တော်တို့တူတယောက် playlist တင်နေတယ်ဒါမှမဟုတ်ကျွန်တော် page messenger မှာစကားပြောတဲ့တက်တည်အဖြစ်ကျွန်တော် screenshot ရိုက်ပြီးကျွန်တော် page မှာတင်နေဆိုရင်တော့အဲ့ screenshot ကိုနည်းနည်းလေး crop လုပ်ပြီးမှအဲ့ screenshot ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တက်ဆိုင်တဲ့စာသားတစ်ခုကို add လုပ်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့rule on span ကလည်း 100% လုကင်းပါတယ်ခင်ဗျနောက်တစ်ခုကျတော့ဒီ rule on span ထိရတဲ့အကြောင်းကြီးကကျွန်တော် page မှာဒီ sales ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီး channel နဲ့စကားလုံးနဲ့ပတ်သက်ပြီးဒါမှမဟုတ်နိုင်ငံရေး post တွေပဲတင်ပြီးတော့မယ်ဆိုတချို့စကားလုံးကတော့ high ဖြစ်ပြီးတော့တဲ့အတွက်ကြောင့်ကျွန်တော် page မှာ rule on span ဆိုပြီးဒီလိုမျိုး strike ပါညာထိတော့ဖြစ်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ Chrome browser ထဲကကျွန်တော်ဒီ tab ပုံပါညာ download ဆိုပြီးတင်မှာဆိုတချို့ tab ပုံမှာ rule on span ဆိုပြီးလာတယ်တချို့ tab ပုံကျတော့လေဒီ Chrome Ggold ထဲက download ဆိုတဲ့ tab ပုံတချို့ tab ပုံမှာကျတော့ဒီနည်းနည်း strongly ဖြစ်တဲ့အတွက်တခါ strike လာပြီးအနီးဖြစ်သွားခဲ့တဲ့မျိုးရှိတယ်တချို့ကျ strike လာပြီးမှ page ပဲပြသွားခဲ့တဲ့မျိုးရှိတဲ့အတွက်အဲ့လိုမျိုးဒီ Chrome browser Ggold browser ရဲ့ tab ပုံကျွန်တော် download ဆိုပြီးကျွန်တော် page မှာတင်လို့မရဘူးတကယ်လို့အကြောင်းအမျိုးမျိုးကျွန်တော် page မှာတင်မှရမယ်ဆိုရင်တော့အဲ့ tab ပုံကို download ဆွဲလိုက်ပြီးအခုနပြောတဲ့အတိုင်းပဲနည်းနည်း crop လုပ်ပြီးမှအဲ့ tab ပုံကိုကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် reuse content repurpose content copy content 100% လုပ်ခဲ့ပါဒီ setup အတိုင်းလိုက်လာတော့မှာဆိုရင်ပေါ့နော်ဒီ page မှာဆိုရင်ပထမဒီ request ပြုမတင်ခင်မှာဒီ page မှာဘယ်လို content မျိုးတင်ခဲ့မျိုးဖြစ်တော့ဥစ္စာဆိုပြီးနားလေသဘောပေါက်အဲ့ဒီအမားနဲ့ပတ်သက်ပြီးဒီ page မှာအားလုံးဖြတ်ပြီးမှဒီ page မှာ admin အသစ်ခိုင်မှာအဲ့ဒီ admin အသစ်နဲ့ post တင်တာ develop ပြည့်ပြီဆိုအဲ့ဒါမှကျွန်တော် request ပြုတင်ရတယ်ကျွန်တော်အဲ့ဒီအမားကိုမဖြတ်ဘဲနဲ့ request ပြုတင်တော့ဆို block တင်နေကျွန်တော် page ပြန်မစင်းမဒီတိုင်းကြံခဲ့တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီ page မှာအားလုံးတိကျလေးပြောပြရှင်းပြတဲ့အတွက်ကြောင့်ဒီ page မှာအားလုံးနားလေသဘောပေါက်အားလုံး setup လုပ်ထားတဲ့အတွက်ကြောင့်ပေါ့နော်ဒီ page quality ပြန်စဉ်းစားခဲ့ပြီးဆိုရင်တော့ကျွန်တော်ရဲ့ page မှာဖြစ်စေကျွန်တော်ရဲ့ဒီ YouTube channel မှာဖြစ်စေကျွန်တော် screenshot ရိုက်မှ live လုပ်ပြီးကျွန်တော်တင်ပေးပါမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးနဲ့ page မှာဖြစ်စေ add account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ် Viber နံပါတ်10 contact လုပ်မှမြင်မြင်ဝင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်